let's we me na haya lo jin na re yo ya de ka sin myan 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 pi da ma mya pa the ya na a ji ya a ga de mi shwe se ku de ma sain de me bu ai me che ma lu lo jin na ha da re ma ho a ge si ga yes ma ပြေမို့ဗရာဟိတာပညာရေးလူမြတ်မိုက်တဲ့ဝင်နာပြေအမေအတွင်ခြေစစ်ဆက်ဖျားချီတော်တင်ဖို့မြန်မာပြည်တပြည်လုံးပါရမီပြေကြအမြာသမောတူမြတ်တူချင်းစံကြမြန်မာအိုက်ဒယ်ဝင်နာလေးမလိုရလိုရလိုရဖို့အမြင့်ဆုံးမှာကွာအကန့်ညာပညာဦးရအားကိုစမ်းပါဒီကျူးကဲလွယ်တကူချူနိုင်တယ်လာကပါရောက်သွားကွာ Yes!